Aro blurry biom ham di. Da le san taw chi le. Se sa bu mo nu nyat do. Da ba wa coffee si si ye. Nya ta pye pye de ya da de. Blu le. Ha da no. Nescafe blend and brew de. ဘွားကလေးကအစိုးဝါဒနာပါခဲ့သူငယ်စဉ်ဘွားကလက်ဦးစရာအကိုရိစီကနေအကြီးပညာကိုသင်ယူခဲ့သူအခုအချိန်မှာတော့ချဲလိုတယောဂီတာစတဲ့တူရိယာတွေကိုသင်ပေးနေသူတယောက်သူကတော့မတ်မေယန်နီဖြစ်ပါတယ်ဂီတာဒီဖြစ်တဲ့ပုံကတော့တချင်းဆိုတာကိုမြင်စတာပဲအကိုတွေကိုအဲ့တချင်းဆိုရင်ဟိုဂီတာတီးခိုင်းရတယ်အကိုတွေကနည်းနည်းပါးပါးဆိုရင်တီးပေးတယ်အမတော်အထက်ကလည်းလေဟိုတပုတ်တပုတ်ကြော့ကြော့ဆိုတော့အကိုတွေကစိတ်မရှိတော့ဘူးကိုကဆိုလို့ကောင်းကောင်းကောင်းနဲ့ဆိုနေအကိုတွေကစိတ်မရှိမတီးပေးချင်ဘူးမတီးပေးချင်တော့ငငယ်တော့မုတ်ဖိုးတွေပါရလို့ရှင်အကိုတွေကိုဆက်လေးဝယ်တိုက်ရတယ်ဆက်လေးလည်းတော့ပြေးဝယ်ရတယ်ပြေးဝယ်ပြီးတော့အကိုတွေကိုဆက်လေးဖို့ပေးပါမယ်ဟိုဆက်လေးတိုက်ပါမယ်တချင်းလေးတီးပေးပါဆိုချင်လို့ပါဆိုပြီးတော့အပူကက်ပြီးတော့တချင်းဆိုရတယ်အကိုတွေကနောက်စိတ်မရှိဆိုတော့မိန်းကလေးတွေကိုပဲစိတ်ရှိမယ်အကိုတွေကကြတော့နော်အားနဲ့အမဂီတာဟိုတက်အောင်တီးမှဖြစ်မယ်ဂီတာတီးမှပဲတချင်းဆိုလို့ရမှာဆိုတော့ဂီတာကိုစတင်ပြတီးပြပါတယ်အကိုတွေကလက်ဦးစရာပါရင်ကျုံမှုတက္ကသိုလ်မှာတယောမေဂျာကို၄နှစ်လောက်သင်ကြားခဲ့ပြီးတယောချဲလိုပလေးယားအနေနဲ့အလူပညာလောကထဲစတင်ဝင်ရောက်လာခဲ့ပါတယ်စာဝင့်နေရင်းနဲ့ဘဝရည်ရည်အတွက်တစ်ဖက်တစ်လမ်းကနေဂီတာတယောချဲလိုစတာတွေကိုသင်ကြားပေးရင်းနဲ့ music teacher တယောက်ဖြစ်လာသူပါဒီဟိုကဒီလမ်းကြောင်းကြီးဖြစ်တယ်ဆိုတော့အမငငယ်လေးတဲ့အနုပညာဝါနာပါတယ်ငငယ်လေးထဲကတချင်းဆိုတာဝန်တာပါတော့ဂီတာကိုမဖြစ်မနေတီးရမယ်ဆိုတာကိုအဲ့ထဲကနားလည်ခဲ့တယ်အဲ့တော့ဂီတာကိုစတီးတချင်းဆိုတယ်ကျောင်းမကျောင်းပထမနေ့စတက်တော့မှဒီတယောတွေချဲလိုတွေအမတီးရတာပါကျောင်းမှာ၄နှစ်လောက်ဒီချဲလိုအဓိကဘာသာကိုယူပြီးတော့အပြင်မှာလည်းချဲလိုနဲ့ပဲအဲ့လိုအမျိုးရက်တီးပြီးတော့တီးတာပါပလေယာအနေနဲ့နွေရသည်ကျောင်းပည့်ရက်တွေဆိုရင်တော့ချဲလိုသင်တန်းသားအနည်းငယ်သာရှိပါတယ်ဂီတာသင်တန်းသားတွေကတော့မွေရသည်အထိပါမပြတ်သင်ပေးရပြီးတော့ဟုံးသင်တန်းသားတွေကိုလည်းသင်ပေးရပါတယ်နှစ်ကုံပိုင်းတွေဆိုရင်တော့ပွဲတွေကိုလိုက်တီးရတာများပါတယ်ချဲလိုအနေနဲ့တော့အမပေါ့ချင်းလေးတီးတယ်ပြီးတော့classic နွေတဲ့တချင်းလေး classic ပတ်နွေတဲ့တချင်းလေးဒီပါတယ်ချဲလုံးနဲ့ပတ်သက်ဩဂတ်စတာနဲ့သူကသွားလို့ရှိရင်စင်ပိုနီတချင်းတွေဒီဖြစ်ပါတယ်အဖွဲလိုက်ဆိုလို့ရှိရင်ပြီးတော့ pop လေးတွေအဲ country ချင်းပုံစံမျိုးလေးဆိုနဲ့ဒီချဲလုံးနဲ့လိုက်ခတ်ပါတယ်ဒါ bass တန်လေးတွေပါရင် bass ဘောမျိုးပဲသူကသွားတာ solo ကတော့တယောနဲ့သွားတာပေါ့အမတို့ဟိုဩဂတ်စတာလိုက်ဆိုလို့ရှိရင်အဖွဲလိုက်လည်းဖြစ်ရင်ဖြစ်မယ်ဒါမှမဟုတ် quartet ဆိုရင်၄ယောက်တခြားတယောလေးရယ် view ဒီ cello အပြင်တခြား viola ရှိတယ် violin ရှိတယ်အဲ့လို double bass ရှိတယ်အဲ့လိုလေးလက်အဲ့လိုမျိုးတီးရလေးရှိတယ် quintet လေးတွေရှိတယ် quartet လေးရှိတယ်အဲ့လိုမျိုးပုံစံမျိုးလေးနဲ့တီးပါတယ်အဖွဲလိုက်ဆိုရင်လည်း၈ယောက်၁၀ယောက်ဆိုတော့ mini orchestra ပုံစံမျိုးလေးဆိုလို့ရှိရင်သူက classical ချင်းလေးတီးရပါတယ်အဒီပညာရှင်တယောက်အနေနဲ့လောက်ကင်နေပေမဲ့လေလေးလာမှုတွေကိုတော့မပြတ်လေးလာနေရသေးပါပဲ။အမကအခုအချိန်နေအခုအစိပ်ပိုင်းအခုတက်ရွယ်နေပေါ့နော်။အမပညာရသလောက်ယူပါတယ်။အမဟိုအသိပညာတက်ပညာကိုဝမ်းစာကိုအမတတ်နိုင်သလောက်ဖြည့်ပါတယ်။လူတူတယောက်နဲ့ပေါင်းရင်မိတ်ဆွေဖြစ်ရင်တော့သူ့စီရစကားလေးရတော့ဖြစ်ဟောဘယ်ဟာလေးကပညာရတယ်မှတ်သားစရာကောင်းတယ်ဆိုတော့အမမှတ်ထားပြီးတော့စကားလေးအစပညာယူရတယ်မောင်လေးအာဒီချဲလိုကလည်းတရောပညာကလည်းဒီတိုင်းပြစ်ထားလို့မရအောင်နေစဉ်သူကတော့နေစဉ်တော့လေ့ကျင့်မှုတော့မပြတ်အောင်လေ့ကျင့်မှုလည်းရှိရတယ်ဟေးဟုတ်တယ် still ရေး still ပေါ်မှာဟုတ်လက်ညိုလေးထွက်လိုက်မယ်နော်ကောက်ကိုဆွဲတော့ထွက်ပြရမလားထွက်လိုက်ပြီးဒီ range ထဲမှာဆွဲရမယ်
तू गए जिंग रेगा वादना बाला रे लोगो लोग कहीं नहीं आ रहा जाओ तू को दूरो यानों भी प्योशु ने दूरिया उपये कहीं उठा बाले ने जो समय ดีเนี่ยล่ะแหละอเมริกันเปล่าเลยซัวล่ะแหละเปล่าเลยมองเลยอะมาอนุปัญญาวานาปาอ่ะไอ้วานาปาเนี่ยลูกเปล่าเองเนาะเนเน่ป้อๆเหมือนเงี้ยยังอยู่แก่อ่ะมองเลยกูมาวานาปาเราหมอเงเงเนี่ยกูใส่เนี่ยมาไอ้อนุปัญญาตุยเนี่ยเก้งๆเอาล่ะเหรอเลยเอาดีเนี่ยล่ะแหละเปล่าเลยซัวล่ะแหละเปล่าเลยมองเลยกูอดอคักแก่ซัวล่ะเหรอไอ้ดอไม่ใช่ป่าวอะยังน้อก็อสติกาตาก็อคักแก่ดิอายใช่ป่าเลยเนี่ยตีอ่ะจ๊อกตาก็บารู้อ่าล
လုပ်ငန်းတိုင်းကတော့အခက်အခဲတွေရှိနေကြသမြဲပါပဲသူရဲ့လုပ်ငန်းခွင်မှာလည်းအခက်အခဲမျိုးစုံရှိလို့နေပါတယ်နောက်ကြီးမင်းသားစီတီတူလုပ်ငန်းခွင်တိုင်းမှာတော့စင်ခုံမှုဆိုတော့ရှိတယ်မောင်လေးအခုကလေးတယောက်ကအမကတင်ကြားရေးဖြစ်ဖြစ်ပေါ့လာတင်တယ်ခေတာဖြစ်ဖြစ်လာတင်တော့အဲ့ကလေးကဘာမှမတတ်သေးဘူးဒါပေမဲ့သူလာတဲ့တချင်းတီးချင်းတယ်တချင်းတင်ပြီးပါဆိုသူ့တချင်းတင်ပြီးဘာဒီတက္ကနေက
တေချာရှင်းပြရတယ်အခလေးနားလေအောင်သမီးဒီတချင်းတီးချင်နေဆိုလို့ရှိရင်ဒီကော့လေးရမယ်ဒီကော့လေးဒီကော့တချင်းကဒီကော့လေးနှစ်ခုရှိရဆိုဒီကော့လေးနှစ်ခုသမီးရမယ်ဒီဒီပက်တန်လေးကိုရမှာဒီတချင်းကိုတီးလို့ရမယ်သမီးအဲ့တော့ဒါလေးကိုကျင့်ဒါကိုတီးအမအဲ့လိုမျိုးလေးအကြုံဆုံးရတာဝေဆုံးရတော့အမကိုရုတ်တရက်ကြီးဟိုဟာလာတင်ခိုင်းတရက်လာတင်ခိုင်းဆိုအမဟိုဘာပြောပြောမှမသိဘူးအရင်အတွေ့အကြုံနေတော့ကတော့အခုကတော့အတွေ့အကြုံများလာတဲ့ခါကျတော့အဆင်ပြေသွားတယ်မောင်လေး CTE ကပြီးပြီ G Open String ကကြီးလာမယ် G D Okay ချလိုနဲ့ပတ်သက်ပြီးပြောရရင်တော့အမအော်ကက်စတာအဘဦးတင်ကြီးဝိုင်းမှာအော်ကက်စတာနဲ့အဲ့လိုမျိုးတီးပါတယ်အပွဲတွေပါတယ်ဆိုလို့တီးတဲ့ခါကျတော့အဆင်မောင်ကတီးနေအမဂျိုးအဲ့ဟိုနေ G ဂျိုးကြီးอ่ะ G ဂျိုးဆိုတော့အဲ့ဟိုပါပေါ့နော်နမဟိုပါຕົງໂຈບໍ່ອັນອາຍາກີ້ຍາແລແລ້ວປິ່ຈາວ່າມາຊ່ວຍຊ່ວຍບໍ່ຍາປ່ຽນແລ່ເລັດລົມຍາອີ່ອັນອັນຍາລີ້ອະສິນບໍ່ມາໄມ້ດີແລ້ຊີ້ແຈຈຸຍອາແຫຼ່ຫຼາຍຈຸຍກະແນມີດາກີຕາກີ້ດີໂລແລ້ວຕິວ່າບໍ່ລ້ວນເລັ້ນນະກູແຫຼ່ໂລແລ້ວບໍ່ຢາອໍດາຍແຫຼ່ຫຍັງອາອັນດີແລ້ມີມາຊ່ວຍຊ່ວຍບໍ່ຈາອີ່ດີໂຈບໍ່ດີແຮງອາມາຕາຊາໂຈດີແລ້ວແລ່ບັດບີດີແນ່ອັນລົມຍູອຂາມືດີລໍຊີ້ວ່າອານົາປາຍຈາໂລອຶດຈົງ experienceအမျိုးသမီးတွေအတွက်ကတော့လုပ်ငန်းခွင်တိုင်းမှာနှောက်ယှက်စော်ကားခံရမှုတွေရှိနေတတ်ပါတယ်။သူကတော့နှောက်ယှက်မခံရဘူးပေမဲ့အဲ့လိုနှောက်ယှက်နေတဲ့သူတွေကိုတော့အဲ့လိုမျိုးဟိုကတော့နင်းနင်းနန်နာစားနောက်တယ်ဘာညာဆိုရင်တော့အမမမခွင့်လွှတ်စေခြင်းဘူး။တခုခုတော့တုတ်ပြန်စေခြင်းနဲ့မင်းကလေးဆိုလည်းမင်းကလေးမှရှိတဲ့အင်အားနဲ့ပေါ့ပြန်ပြောတာဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်အရန်ရိုင်းတာတို့ဘာလို့ဆိုလို့ရှိရင်ကိုတုတ်ပြန်လို့ရပါတယ်တုတ်ပြန်လို့ရတဲ့နီးလန့်နေရှိပါတယ်မော်လေးအရှုံးတော့ဒီတိုင်းဘလိုင်းအရှုံးတော့မပေးသေးခြင်းလူလူချင်းပဲဆိုတော့ပြန်တုတ်ပြန်ရမှာပဲမအအနေနဲ့လက်ကင်ထားတဲ့စကားလေးတော့ရှိပါတယ်အာကိုယုံကြည်တာလေးပေါ့နော်စိတ်ထားကောင်းဝင်ကံကောင်းတယ်တဲ့မောင်လေးရဲ့အဲ့အဲ့ဒါလေးတခုမလက်ကင်ထားပါတယ်ပြီးတော့အမတန်ငယ်ချင်းမိတ်ဆွေတယောက်ကပြောတဲ့စကားလေးတခုအမမှတ်ထားတာရှိတယ်။ဘဝက never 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 surrender ဝင်းစတန်ချာချီရဲ့စကားပေါ့နော်။ဘယ်တော့မှအရှုံးမပေးနိုင်တဲ့ဘဝဆိုတာတိုက်ပွဲဆိုတော့အမြဲတမ်းရုန်းကန်နေရတာမောင်လေးရဲ့။တိုက်ပွဲဆိုတော့ fighting အမြဲတမ်း fighting ဖြစ်နေတာ။အဲ့တော့ဘဝကိုဘယ်တော့မှအရှုံးမပေးနဲ့။အမကတော့အရှုံးမပေးဘူးဘယ်တော့မှ။အမြဲတမ်းတိုက်တယ် fighting ပဲအမကတော့အဲ့တော့ main ကလေးအမျိုးသမီးတွေကိုအမပြောချင်တာကတော့ never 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 surrender ပါလို့နော်။အရှုံးဘရောမပေးပါနဲ့လို့